အားလုံးမိတ်မင်္ဂလာပါရှင်ဒီကနေ့ကျမတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ပကံရွှေပြည်ရဲ့လယုံတော်အမှုတန်းငလုံးလက်ဖဲရဲ့အကြောင်းပဲဖြစ်ပါတယ်ငလုံးလက်ဖဲဟာတာမန်အယက်သားတယောက်ဖြစ်ပေမဲ့ဘလို့အရေးချင်းနေကြောင့်ပကံမင်းနေပြီးတော့မှအမှုတန်းဆောင်ရွက်ဖြစ်ခဲ့တယ်လို့ဆိုတာကိုတင်ဆက်ပေးမှဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ပကံပြည့်ရဲ့အရှင်သခင်အနောယထာမင်းမြတ်ဟာခရီးထွက်ရတာကိုအင်မတန်မှချိန်နှစ်သက်တဲ့ဘုရင်တစ်ပါးပဲဖြစ်ပါတယ်။အဲ့လိုခီးထွက်တဲ့အချိန်တိုင်းမှာဘုရင်တဦးရဲ့အစဉ်ရင်အဆောင်ရောင်ဘာတစ်ခုမှမပါဘဲနဲ့တာမန်အယက်သားအသွင်ဝတ်ဆင်ပြီးတိုင်းပြည်ရဲ့အချိန်အမှန်ကိုကြည့်ရှုလေ့ရှိပါတယ်။ဘုရင်မင်းမြတ်ကိုတော်တိုင်းနန်းထွေးအငွေ့သက်တွေကိုဖုံးကွယ်ထားတာမဟုတ်ပဲသူရဲ့နောက်ကလိုက်ပါမဲ့မင်းချစ်စစ်တေရီကိုလည်းတာမန်ကုံတေရီလိုပဲဝတ်စားစီရင်ပြီးအပြောဆိုတွေကပါအရက်သုံးစကားတွေနဲ့ပဲပြောဆိုဆက်ဆံစီပါတယ်။အနောယထာမင်းမြတ်ရဲ့ခီးစဉ်တိုင်းမှာကျက်စစ်သားမင်းနဲ့အတူငထွေယူဟာလည်းအများရန်လိုက်ပါရလေရှိပါတယ်။အနောယထာမင်းဟာတနည်းမှာတော့ပုပ်ပားဘက်ကိုခီးထွက်လာခဲ့ပါတယ်။အဲ့ဒီခီးစဉ်မှာတော့အနောယထာမင်းကြီးနဲ့အတူကျန်စစ်သားနဲ့ငထွေယူအပါဝင်တခြားစစ်သည်တော်2ဦးစုစုပေါင်း5ဦးပဲလိုက်ပါခဲ့ကြပါတယ်။ပုပ်ပါဟာပကံနေပြည်တော်ကနေဆိုရင်16တိုင်လောက်ပဲအကွာအဝေးရှိတာမို့အယံဝေးလို့နဲ့ခီးစဉ်တစ်ခုမဟုတ်ပါဘူး။ပကံနေပြည်တော်ကနေထွက်ခွာလာတာနဲ့တောင်ကုန်းတောင်နှံလေးတွေကိုဖျက်ကျော်သွားရပါတယ်။လန်ကအလွန်ကျယ်လာတာမဟုတ်ပေမဲ့မြင်းချင်းတွေအတွက်ကတော့မြင်းစည်းဖို့အဆင်ပြေတာမို့လို့ခီးတွင်လာပါတယ်။လမ်းမှာလည်းပုပ်ပားကိုဖျားပူးသွားကြတဲ့သူတွေပုပ်ပားဘက်ကနေဆေးဘက်ဝင်နွယ်မြက်သစ်ပင်တွေရှာဖွေပြီးပြန်လာကြတဲ့သူတွေကိုလည်းမကြမကြာတွေ့ရပါတယ်။ပကံနေပြော်ကနေအထွက်ခရီးဆယ်တိုင်ခံရောက်တဲ့အချိန်မှာတော့အရေးကောင်းတဲ့သစ်ပင်ကြီးတစ်ပင်ရဲ့အောက်မှာခဏစခန်းချနားခိုရင်းပါလာတဲ့ထမင်းတုတ်တွေကိုစားတောက်ကြပြီးခီးဆက်ခဲ့ကြပါတယ်။တဖြည်းဖြည်းခီးဆက်လာကြရင်လန်ခုလက်ကရွာငယ်လေးရဲ့ထိတ်တဲ့နေရာမှာရွာသူရွာသားတွေကလူငယ်လေးတဦးကိုဝိုင်းရိုက်နေရကိုတွေ့ရပါတယ်။လူငယ်လေးကလည်းသူ့ကိုရံမူနေတဲ့သူတွေကိုသူ့စွန့်တော့ခုခံနေရှာပါတယ်။သူမှသွေးတန်နေဆူဆူရွှဲရွှဲဖြစ်နေုံသာမကပဲနှစ်ဖူးကနေလဲသွေးတွေယိုစီးကြနေပါတယ်အနောယထာမင်းဟာဒီမြင်ကွင်းကိုမြင်ပြီးအံ့အားသင့်သွားပါတယ်လူအုပ်ကြီးဟာမြင်းစီမင်းချင်းတို့ကိုတွေ့ရနဲ့ရက်တန်သွားပြီးကျက်စစ်သားကသူတို့ကိုမောင်းထုတ်လိုက်တဲ့အခါမှာကြောက်ကြောက်ရွံ့ရွံ့နဲ့ရွာထဲကိုပြန်ဝင်သွားကြပါတယ်အဲဒီနောက်မှာတော့ကျက်စစ်သားကမြင်းပေါ်ကဆင်းလာပြီးစောနာကရိုက်ခံရတဲ့လူငယ်လေးစီကိုရှောက်သွားခဲ့ပါတယ်လူငယ်လေးဟာရိုက်ခံထားရတဲ့ဒဏ်ရာတွေနဲ့ပင်ပန်းနှွဲ့နှွဲ့လွန်းလာတာမို့လို့တစ်ပင်ချေးမှာမျက်စိမှိတ်ပြီးမှိန်နေပါတယ်။အနောယထာမင်းမြတ်ဟာကျက်စစ်သားနဲ့မင်းချင်းတို့ကိုရာရဲသွားပြီးရွာသူကြီးကိုသူ့ရဲ့ရှေ့မှောက်ကိုခေါ်ဆောင်လာစေခဲ့ဖို့မိတ်ဆွေခဲ့ပါတယ်။ငွေထွေယူနဲ့ကြံနဲ့မြင်းစည်းတဲ့သူတွေကိုတော့အနီးနားပတ်ဝန်းကျင်ကနေတင်းလျော်တဲ့ဆေးပင်ဆေးမြစ်တွေရှောက်ဖွေယူဆောင်လာစေဖို့အမိန့်ပေးလိုက်ပါတယ်။ကျက်စစ်သားကမိမိတယောက်တည်းရွာတွေကိုသွားရောက်มาဖြစ်ပြီးမင်းချင်းတူအနာမဆောက်ထားရေးစီมาဖြစ်ကြောင်းရှောက်ထားပေမဲ့လည်းမင်းကြီးကလက်မခံခဲ့ပါဘူးအဲအားကြောင့်ပဲကျက်စစ်သားတို့ရွာတွေကိုမြင်းထုံးစီးပြီးထွက်ခွာသွားကြပါတယ်ငထွေယူနဲ့မင်းချင်းတူဟာဈေးပင်ဈေးမြစ်ရှာဖွေဝတ်အတွက်ထွက်သွားကြပါပြီဒယာရီနဲ့လူငယ်လေးဘေးမှာအနောယထာမင်းမြတ်တူပဲကြံခဲ့ပါတော့တယ်မင်းကြီးဟာလူငယ်ရဲ့အနီးနားမှာထိုင်ချပြီးတော့နှစ်ဖူးကသွေးထွက်နေတဲ့ဒဏ်ရာကိုကြည့်လိုက်တဲ့အခါမှာလူငယ်ကနန်းထွေးအမှုတန်းလို့ထင်ပြီးအယိုသေးပြုတ်နေပေမဲ့ဒယာရီနဲ့မလို့မင်းကြီးကလက်ကပြခဲ့ပါတယ်။ဒယာကသွေးရည်ယိုစီးချနေပေမဲ့လည်းလူငယ်ကတတိကောင်းနေသေးတာမလို့ဘယင်မင်းမြတ်မေးသမျှကိုဂယုတစိုက်ဖြေကြားနိုင်ပါသေးတယ်။ရွာသားတွေကဘာလို့လူငယ်ကိုဝိုင်းရိုက်နေကြတယ်လို့မင်းကြီးကမေးရတဲ့အခါမှာတော့ရွာသူရွာသားတွေကသူ့ရဲ့နှွားကိုရစ်ပူစော်ဖို့အတွက်ဆွဲယူလာကြတာမို့လို့မယူဖို့ပြောရကနေစကားများရန်ဖြစ်ကြတဲ့အကြောင်းကိုပြောကြပါရစေ။အနောယထာမင်းဟာရစ်ပူစော်တဲ့အကြောင်းကိုကြားသိရတဲ့အခါမှာများစွာတုန်လှုပ်အံ့ဩသွားပါတော့တယ်။မင်းကြီးအနေနဲ့ပြည်သူအပေါင်းကိုလွလတ်စွာယုံကြည်ကိုးကွယ်မှုတွေနဲ့ပတ်သက်ပြီးခွင့်ပြုထားပေမဲ့လည်းအဲ့ဒီအထဲမှာနှွားကိုရစ်ပူစော်တဲ့မိစ္ဆာဒိဋ္ဌိအလေးထားတွေမပါဝင်တာကြောင့်ပါပဲ။ဘုရင်မင်းမြတ်ကသူ့ရဲ့ကြောပေါ်ကရေဘူးကိုယူပြီးလူငယ်လေးကိုတိုက်ခဲ့ပါတယ်။
ရေကိုအပါတရတောက်လိုက်တဲ့လူငယ်လေးဟာလဲလဲဆဆဆဖြစ်သွားပြီးမင်းကြီးနဲ့လူကောင်းပကတိနေပါစကားပြောဆိုလာနိုင်ပါတော့တယ်။လူငယ်လေးဟာသူရဲ့ပုပ်ပါဒေတာမှာမဟာဂိရိနှက်ကိုကိုးကွယ်ကြပုံမိုးခေါင်တဲ့အခါမှာမိုးနှက်ကိုတိုင်တယ်ပြီးရစ်ပူစော်ကြပုံတွေကိုမင်းကြီးအားပြောပြပါတယ်။ဘယင်မင်းမြတ်ဟာလူငယ်စီကစကားတွေကြားရတဲ့အခါမှာအလွန်မင်းအံ့ဩသွားခဲ့ပါတယ်။အဲဒီနောက်မှာတော့လူငယ်လေးကဒီနေရာကနေမဝေးလာတဲ့မြေပြတ်လွင်ပြင်မှာမကြီးပင်ကြီးတစ်ပင်ရှိပြီ။အဲဒီမကြီးပင်ကြီးအောက်မှာရှိတဲ့တဲလေးဟာသူ့ရဲ့တဲဖြစ်ကြောင်းပြောပြပါဗျ။အနော်ယထာမင်းမြတ်ကတဲလေးစီကိုသွားကျင်သလားလို့မေးတဲ့အခါမှာလူငယ်ကခေါင်းငိတ်ပြတာကြောင့်ဘေးကြီးကလူငယ်ကိုပခုံးနဲ့ထမ်းပြီးမြင်းရဲ့အကြောအထက်မှာတင်လိုက်ပါတယ်။လူငယ်ညွန်ပြတဲ့ဘက်ကိုပဲကြည့်လိုက်တဲ့အခါမှာတကယ်ပဲမကြီးပင်တဲ့တဲလေးကိုမှုံပြပြမြင်နေရပါတယ်။မင်းကြီးကမင်းကိုတဲလေးစီကိုဆွဲသွားတဲ့အခါမှာလူငယ်ကလည်းမှောက်လျက်အနေထားနဲ့ပဲလိုက်ပါလာခဲ့ပါတယ်။မကြခင်မှာပဲတဲလေးရဲ့အနီးကိုရောက်လာပါတော့တယ်။တဲလေးရဲ့ပဝန်းကျင်မှာစိတ်လန်းဆိုပြီးနေတဲ့သီးပင်စားပင်တွေပေါက်ရောက်နေရကိုလည်းတွေ့ရှိရပါတယ်။ငပြောပင်တင်မောပင်တွေလိုအပင်လက်တွေပါပါသလိုပဲပင်မုံညင်းပင်ပြောင်းပင်လိုအပင်လေးတွေပါစိုက်ပျိုးထားတာကိုတွေ့ရပါတယ်။စိုက်ခင်းစီကိုတော့အဝေးတနေရာကရေကိုတွဲယူဖို့မြောင်းလေးတမြောင်းတူပြီးရေသွင်းထားတာပါ။ရေမြောင်းလေးအပေါ်ကနေတံတားထိုးထားပြီးအဲ့ဒီတံတားပေါ်ကနေကူးလိုက်တာနဲ့ရာတဲလေးစီကိုရောက်သွားပါတယ်။လူငယ်ဟာမြေပေါ်ကဆင်းပြီးဒရင်တရိုင်နဲ့တဲပေါ်ကိုတက်သွားပြီးချက်ခိုးစင်ပေါ်မှာတင်ထားတဲ့ပိတ်ချင်းမြစ်ချက်ကိုယူလိုက်ပါတယ်။ပြီးတော့အဲ့ပိတ်ချင်းမြစ်ချောက်ကိုကြောက်ပြားထက်မှာရေးထည့်ပြီးသွေးပြီးသူ့နှစ်ဖူးကဒဏ်ရာကိုလိမ့်ကြံလိုက်ပါတယ်။ဘီမင်းမြတ်ကကူညီပြီးလှုပ်ဆောင်ပေးမယ်လို့ပြောပေမဲ့လည်းသူကလက်မခံခဲ့ပါဘူး။ကိုင်းရတညက်ခန့်ကြားတဲ့အခါမှာနှစ်ဖူးကသွေးရလုံးဝတိတ်သွားပြီးလူငယ်ကတော့သွေးထားတဲ့ပိတ်ချင်းမြစ်ကိုရေနဲ့ဖျော်တောက်ချလိုက်ပြန်ပါတယ်။အဲ့ဒီနောက်မှာလူငယ်လေးဟာအံ့ဩစရာကောင်းလာအောင်ကိုထူးထူးထောင်ထောင်ဖြစ်သွားပါတယ်။လူငယ်ဟာဘယင်မင်းမြတ်ကိုတာမန်ရေမက်တအူးပဲလို့ထင်မှတ်ပြီးသူ့ဘွားရဲ့ဇာကြောင်းလေးကိုတရင်တနည်းပြောဆိုပါတော့တယ်။သူ့နာမည်ကတော့ငလုံးမာ။ဒါပေမဲ့ရွက်သေးရွာထဲမှာငလုံးနှစ်ယောက်ရှိနေပြီးသူ့ရဲ့ဘဲဘက်လက်ကလိမ့်ဖက်ဖက်ဖြစ်နေရကြောင့်ငလုံးလက်ဖဲဆိုပြီးခေါ်ဝေါ်ကြပါတယ်။ပြီးတော့သူ့ရဲ့ဇာတိဟာပုပ်ပါတောင်ကြီးမှာရှိတဲ့ရွာလေးတစ်ရွာကဖြစ်နေပါတယ်။အနောယထာမင်းမြတ်ဟာအနုရာဓရွာသားမင်းသားဘဝတုန်းကဒီပုပ်ပါတောင်ကြီးမှာလာရောက်ခိုလုံပြီးလက်နက်လူသူစုဆောင်ခဲ့ပူပါတယ်ပုပ်ပါကိုခြေကုပ်ယူပြီးနောင်တော်စုကလေးဘရင်ကိုတွန်းလှန်နိုင်ဖို့ငါးနှစ်နီးပါအချိန်ကြာမြင့်အောင်ကြိုးစားခဲ့ပါတယ်ဘရင်မင်းမြတ်ကငလုံးကိုအနောယထာဆိုတဲ့နာမည်ကိုကြားဘူးသလားလို့မေးမြန်းတဲ့အခါမှာငလုံးကအနောယထာဆိုတာပကံနေပြည်တော်ရဲ့ပြည့်ရှင်မင်းဖြစ်ကြောင်းနဲ့အနောယထာမင်းမြတ်ရဲ့မင်းသားဘဝပောက်ပါမြို့စီလာရောက်ခိုလိုခဲ့စဉ်အချိန်တုန်းကငလုံးရဲ့အကိုဖြစ်သူငဖုံးဟာအဲ့ဒီမင်းသားရဲ့ဘတ်တော်သားနောက်လိုက်တူဖြစ်ခဲ့ကြောင်းကိုပြောပြပါဗျ။မိုးခေါင်ပြီးစပားကအစကောက်ပဲတိနံနေစိုက်ပျိုးလို့မရတာကြောင့်ရွာသူရွာသားတွေကမိုးနက်ကိုပူဇော်ပသဖို့လုပ်တဲ့အခါမှာငလုံးဟာအများနဲ့စန့်ကျင်သူတစ်ယောက်ဖြစ်ခဲ့ပါဗျ။ငလုံးဟာတောင်ကြီးမှာရှိတဲ့တောင်ချချောင်းရီကိုရာကင်းနေစီကိုရေသွင်းဖို့အတွက်ရေတူးမြောင်းငယ်တူပြီးတွဲယူစိုက်ပျိုးတာကြောင့်တင်းငန်တွေဟာဖြစ်ထွန်းအောင်မြင်နေရပါဒါပေမဲ့ရွာသားတွေကတော့မိုးနက်ကိုပဲအာကိုအာထာပြုတ်နေကြတဲ့အတွက်ငလုံးရဲ့လှုပ်ဆောင်ချက်တွေကိုမထောက်ခံခဲ့ကြပါဘူးငလုံးမှာထူးခြားတဲ့စွမ်းရည်တရားလည်းရှိနေပါတယ်ဒါကတော့ငလုံးဟာထွန်းတွန်း30ကိုနွားအရှင်30နဲ့တပြိုင်တည်းထုံရနိုင်စွမ်းရှိတယ်လို့ဆိုပါတယ်အနောယထာမင်းမြတ်ဟာပထမတော့ငလုံးရဲ့အပြောကိုမယုံကြည်ပါဘူးဒါနဲ့ငလုံးလဲမင်းကြီးရဲ့လက်ကိုဆွဲပြီးရာတဲရဲ့အနောက်ဘက်ကိုခေါ်သွားတဲ့အခါမှာတကယ်ပဲထွန်းတွန်း30ကိုတစ်ခုနဲ့တစ်ခုလျှော်ကြိုးတွေနဲ့ဆက်ဆက်ချီနှောင်ထားတာကိုတွေ့ရပါတယ်ထွန်းတော်တတုံးချင်းစီဟာအလျားတလန်ခွဲလောက်ရှိပြီးထွန်းသွားငါးချောင်းကိုတက်ဆင်ထားပါတယ်။မလန်းမကန်းမှရှိတဲ့နွားတင်းကုတ်ကြီးရဲ့မှာဝဝဖီဖီနွားတွေကိုလှမ်းမြင်နေရပါတယ်။နွားအရှင်း30ရှိတာကလည်းအမှန်ပါပဲ။အနောယထာမင်းမြတ်ဟာငလုံးပေါ်မှာအတော်လေးနှစ်ထောင်အားရဖြစ်မိသွားပါတော့တယ်။ငလုံးဟာ
တူရဲ့တန်ရကအနှဲငယ်ကိုက်နေတဲ့အကြောင်းတီးခန့်ပေးဖို့အတွက်နဲ့တကယ်လို့သူနေပြန်ကောင်းသွားတဲ့အခါမှာထုံရေး30နဲ့ရာကင်းကိုထုံပြမှာဖြစ်တဲ့အကြောင်းကိုပြောဆိုပါရယ်အနောယထာမင်းမြတ်ကသူယုံကြည်ပြီးသားမို့နောက်တစ်ချိန်နောက်တစ်ခါမှကြည့်ရှုတော့မယ့်အကြောင်းကိုပြောလိုက်ပါရယ်အဲလိုပြောဆိုနေကြရင်ရာတဲရှိကိုထွက်လာခဲ့တဲ့အခါမှာငထွေယူနဲ့ကျန်စစ်သားတို့ဟာမြင်းနေတဲ့အတူဝေရောက်လာတာကိုတွေ့ရပါတယ်။ကျန်စစ်သားနဲ့အတူမျက်နှာစိမ့်လူကြီးနဲ့အဖော်တူတို့လည်းမြင်းစီလိုက်ပါလာကြပါတယ်။ကျန်စစ်သားကရွာသူကြီးကိုတခြားရမှာတွားရောက်ခေါငင်နေရပြီးဘယင်မင်းမြတ်ကိုလည်းမကြီးမင်းအောင်မှာရှာမတွေ့ရတဲ့အတွက်ကြောင့်လိုက်လံရှာဖွေနေရတာမို့အချိန်ကြာသွားတဲ့အကြောင်းကိုတောင်းပန်လျှောက်ထားပါတယ်။အနောယထာမင်းကကျန်းစစ်သားကိုကြည့်ပြီးငလုံးဆိုတဲ့လူငယ်လေးအတွက်သူ့ရဲ့ယာကင်းတွေကိုအေးအေးချမ်းချမ်းနဲ့ဆက်လက်စိုက်ပျိုးနေအောင်ကုညီစီချင်တဲ့အကြောင်းကိုပြောဆိုပါတယ်။ရွာသူကြီးဟာမြင်းစီးစစ်တွေတွေကိုကြည့်ပြီးကြောက်ရွံ့နေတဲ့ပုံရှိပါတယ်။သူကငလုံးကိုဘသူကားမှမနှောက်ရှက်တော့အောင်စီမံပေးပြီးရံမူခဲ့တဲ့သူတွေကိုလည်းအပြစ်ပေးပါမယ်လို့ကတိပြုခဲ့ပါတယ်။အနောယထာမင်းမြတ်ဟာရွာသူကြီးကိုနောက်နောက်တီးလို့မဖြစ်ရလေအောင်အလေးပေးဂရုပြုဖို့နဲ့ငလုံးလိုပဲရွာသားတွေကရေရှိတဲ့နေရာကနေစိုက်ခင်းရှိတဲ့စီကိုရေမြောင်းတွယ်တန်းစိုက်ပျိုးရေးစနစ်ကိုလှုပ်ဆောင်ကြဖို့အမိန့်ချမှတ်လိုက်ပါတယ်။ရွာလူကြီးနဲ့သူ့ရဲ့နောက်လိုက်ပြန်သွားတဲ့အခါမှာတော့ငထွေယူကဗီဇာရွယ်လို့ခေါ်တဲ့စေဘဝင်အပင်တစ်မျိုးကိုငလုံးစီပေးလိုက်ပါတယ်။အဲ့ဒီအရွက်ကိုအနာဘော်ကြအောင်အရင်ညချပြီးပစိုးပိုင်းနဲ့အုပ်စည်းထားတဲ့လို့ပြောပေမဲ့ငလုံးဟာသူ့ရဲ့အနာတက်သွားသွားပြီမလို့ဗီဇာရွက်ကိုချက်ခိုးစင်ပေါ်မှာပဲတင်ထားလိုက်မယ်လို့ပြန်ပြောပါတယ်။အနောယထာမင်းမြတ်ဟာငလုံးနဲ့ထိုက်တန်တဲ့လက်ဆောင်ပနာပေးအပ်ဖို့ကျန်းစသားအားအမိန့်တော်ချမှတ်လိုက်ပြီးပုပ်ပားတောင်ကလပ်ဘက်ကိုသွားရောက်ဖို့ဟန်ပြင်ပါတော့တယ်။ငလုံးဟာမြင်းတုံဆိုင်စီပြီးထွက်ခွာသွားခဲ့ကြတဲ့မြင်းတီတော်ငါးဦးကိုရာတဲလေးတဲ့အတွင်းကနေငေးမော့ကြည့်ရင်ကြံရီခဲပါတော့တယ်။အဲဒီနောက်မှာတော့ကျန်းစစ်သားကသူ့ကိုပေးအပ်ခဲ့တဲ့ယွန်းအစ်ကလေးကိုအသာဖွင့်ကြည့်လိုက်တဲ့အခါမှာအယောင်တလက်လက်တောက်ပနေတဲ့ဗဒံများတစ်လုံးကိုတွေ့လိုက်ရပါတယ်။ငလုံးဟာအတိုင်းစားမရှိအံ့ဩသွားရပါတော့တယ်။ရင်တဲ့တော်တွေရာခင်းတွေကထွက်ခွာသွားကြပြီးအချိန်ကာလနှစ်ပတ်ကြာတဲ့အခါမှာမင်းနေပြောကနေစာချွန်တော်တစ်ဆောင်ဟာငလုံးစီရောက်လာပါတော့တယ်။သူ့ရဲ့ရာတဲလေးတဲကိုရောက်ဖူးတဲ့မြင်းတဲ့တော်တို့ကပဲလာရောက်ပို့ဆောင်ပေးခဲ့ရဖြစ်ပြီးစာချွန်တော်ထဲမှာငလုံးအားတိုင်းသူပြည်သားများအကျိုးဆောင်ရွက်ဖို့အတွက်ပကံမင်းနေပြတော်ကိုလာရောက်အမှုထမ်းစီဖို့အမိန့်ထုတ်ပြန်ထားပါတယ်။စာချွန်တော်လာရောက်ပို့ဆောင်တဲ့မြင်းတဲ့တော်ကပြောပြမှာပဲမိမိကိုမြင်းပေါ်မှာတင်ပြီးရာတဲစီလိုက်ပို့တဲ့သူဟာပကံပြည့်ရှင်အနောယထာမင်းဖြစ်နေရဲဆိုတာကိုငလုံးကသိရှိလိုက်ရပါတယ်။အဲဒီနောက်မှာတော့ငလုံးဟာမင်းမိတ်နဲ့အတူပကံမင်းနေပြည်တော်ကိုသွားရောက်ပြီးအမှုတော်ထမ်းရွက်ခဲ့ပါတယ်။ဒါတွေကတော့ပကံပြည့်ပြည့်ရှင်အနောယထာမင်းရဲ့အမှုတန်းသူရဲ့ကောင်ငလုံးလက်ဖက်ရဲ့အကြောင်းပဲဖြစ်ပါတယ်။နောက်ရက်ဒီမှာလဲတခြားသောသူရဲ့ကောင်တွေရဲ့အကြောင်းကိုဆက်လက်ပြီးတော့တင်ဆက်ပေးသွားအောင်ပါမလို့စောင့်မျှော်ကြည့်ရှုအားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။